ါပါ။ယင်းခရစ်တိုကရရှိထားတဲ့နောက်ဆုံးရခရစ်တိုတွေနဲ့ပတ်သက်တဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။တူရကီငလျင်တန်တဲ့ Binance user တိုင်းကိုဒေါ်လာ100ဘူး BNB Airdrop ချပေးဖို့ရှိနေတယ်ဆိုတဲ့သတင်း။အရှောင်တိန်ကောင်းနေစေဖြစ်တဲ့လူနာပြိုလဲမှုရဲ့ဇလိုက်ကျော်တူကွန်စတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။မြန်မာတော့စီစဉ်တင်ဆက်သူစုလီဖြစ်ပါတယ်။ပထမဆုံးသတင်းတစ်ပုဒ်အနေနဲ့တူရကီငလျင်တန်တဲ့ Binance user တိုင်းကိုဒေါ်လာ100ဘူး BNB Airdrop တွေချပေးဖို့ရှိနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ Binance ဟာတူရကီငလျင်တန်တဲ့ပြည်သူတွေတဲက Binance user တိုင်းအတွက်ဒေါ်လာ100ဘူး BNB Airdrop တွေချပေးသွားမယ်လို့ကြေညာလာပါတယ်။ Airdrop ကိုရယူလို့သူတွေဟာငလျင်တန်တဲ့ဒေသတွေမှာနေထိုင်ကြောင်းproof of address တွေကိုပြန်တင်ပေးရမှာဖြစ်ပြီးဒီဒေတာတွေက Binance user တွေအတွက်ဒေါ်လာ5 million လောက်ထိကူညီသွားဖို့ရှိနေပါတယ် Binance charity အနေနဲ့လည်း public donation address တစ်ခုကိုလုပ်ပေးထားပြီးတော့ကူညီလှူဒါန်းလိုသူတွေအနေနဲ့ BTC, ETH, BNB, BUSD နဲ့ XRP တို့အပါအဝင် cryptocurrency မျိုးစုံနဲ့လှူဒါန်းလို့ရနိုင်မှာပဲဖြစ်ပါတယ်တူရကီအရှေ့တောင်ပိုင်းနဲ့ဆီးရီးယားနိုင်ငံမြောက်ပိုင်းမှာလှုပ်ခတ်ခဲ့တဲ့ငလျင်တွေကြောင့်တည်ဆုံးသူဥယေဟာတဖြည်းဖြည်းတိုးလာနေပြီးနောက်ဆုံးသိထားရတဲ့အချက်လက်တွေအရဆိုရင်တည်ဆုံးသူ 8,000 ကျော်ထိခိုက်ဒဏ်ရာရသူ 4,000 ကျော်ထိရှိနေပြီးတော့အဆောက်အဦပေါင်း 9,000 ကျော်ပြိုလဲပျက်စီးခဲ့ရပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့အရှောင်တိန်ကောင်းနေစေဖြစ်တဲ့လူနာပြိုလဲမှုရဲ့ဇလိုက်ကျော်ဒိုကန်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။2022ခုနှစ်အတွင်းခရစ်တိုနယ်ဘယ်တွေကအကြီးဆုံးအမဲဆက်တွေထဲကတစ်ခုဖြစ်တဲ့လူနာပြိုလဲမှုရဲ့အဓိကဇလိုက်ကျော်အာရှသားထိုကွန်ဟာအခုထိအတိမ်ရှောင်ကောင်းနေစေပဲဖြစ်ပါတယ်။လူနာကိစ္စဖြစ်ခဲ့တုန်းကသူ့ကိုစင်ကာပူမှာရှိနေတယ်လို့ယူဆခဲ့ကြပေမဲ့တကယ်တော့စင်ကာပူမှာရှိမနေခဲ့ပဲဒူဘိုင်းမှာလိုလိုရုရှားမှာလိုလိုသတင်းတွေသာထွက်နေခဲ့ပြီးလူကိုတော့မဖမ်းမိနိုင်ခဲ့ပါဘူး။ဒီလိုမျိုးလူမြင်ကွင်းကိုပေါ်ပေါ်တည်တည်မထွက်လာနိုင်ပဲပုံရှုပ်ွယ်ရှုပ်နေနေရတဲ့အချိန်တောင်မှဒိုကွန်ကသူဟာပုံနေရတာလည်းမဟုတ်သလိုထွက်ပြေးနေရတာလည်းမဟုတ်ကြောင်း Twitter ပေါ်မှာစကဲကြီးစကဲကြီးဆိုခဲ့ပါသေးတယ်။ဒီလိုစကဲကြီးစကဲကြီးတွေထထပြောနေလို့လဲတောင်ကိုရီးယားအစိုးရကသူ့ကိုမြန်မာကလိုက်ဖမ်းနေတာဖြစ်ပြီးတော့ဒီရက်ပိုင်းမှာလဲဆာဘီးယားမှာဒိုကွန်ရှိနေတယ်ဆိုတဲ့သတင်းရတာကြောင့်တောင်ကိုရီးယားအရာရှိတွေဟာဆာဘီးယားနိုင်ငံဘော်ကန်မြို့ကိုသွားပြီးဒိုကွန်ကိုရှာပုံတော်ဖွင့်နေကြကြောင်းစိုးမြို့ဥပဒေရုံးကဆိုထားပါတယ်။တောင်ကိုရီးယားအစိုးရဟာပြည်တွင်းကလူနာဖောင်ဒေးရှင်းကတ်နဲ့သက်ဆိုင်တဲ့အချို့ဝန်ထမ်းတွေကိုပြည်ပထွက်ခွင့်ပိတ်ပင်ထားပြီးစုံစမ်းစစ်ဆေးအရေးယူမှုတွေလုပ်နေပါတယ်။အစိုးရကိုယ်တိုင်ကဘလော့ချိန်းနယ်ပယ်ကိုအပိတ်အမြောက်ပြုနေချိန်မှာဒီလိုမျိုးလူပေါင်းများစွာကိုထိခိုက်ဆုံးရှုံးမှုတွေဒေါ်လာဘီလီယံနဲ့ချီဖြစ်ပေါ်စေခဲ့တဲ့အဓိကလက်သည်တရားခံဟာတောင်ကိုရီးယားနိုင်ငံသားဖြစ်နေတဲ့အပြင်သူ့ကိုလည်းအခုထိလက်ရမဖမ်းဆီးနိုင်သေးတဲ့အချက်ဟာတောင်ကိုရီးယားအစိုးရကိုတော့မခံကြီးမခံသာဖြစ်နေစေပါလိမ့်မယ်။တကယ်လို့ဖမ်းမိသွားခဲ့ရင်လည်း series တစ်ခုလောက်အနည်းဆုံးထွက်လာဖို့ကိုမျှော်လင့်နေပါတယ်။ဟုတ်ကဲ့ပါဒါတော့မြန်ခရစ်တိုကနေရရှိထားတဲ့နောက်ဆုံးရခရစ်တိုတွေနဲ့ပတ်သက်တဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။နားဆင်ပေးခဲ့ကြတဲ့နားတော်တာရှင်များအားလုံးကိုလည်းကျေးဇူးတင်ပါတယ်မိင်္ဂလာရှိသောနေ့လေးဖြစ်ပါစေရှင်